ဂျပန်နိုင်ငံရဲ့ငွေကြေးကူညီနဲ့မုံရွာမြို့နယ်စီမံသားရေးကော်မတီကနောက်တိုးရက်ွက်၃ရက်ွက်ကိုရေပေးဝေနိုင်မှုစီစဉ်ဆောင်ရွက်နေပါတယ်။ကိုမောင်ကသတင်းပြပို့ထားပါတယ်ခင်ဗျာ။မုံရွာမြို့နယ်စီမံသားရေးကော်မတီကဂျပန်နိုင်ငံရဲ့ငွေကြေးကူညီနဲ့ချမ်းမြောက်ရီရက်ွက်၊နက်လူထိပ်ပံရက်ွက်နဲ့အိုးဘိုတောင်ရက်ွက်တွေကိုရေပေးဝေဖို့စီစဉ်နေတာပါ။ရက်ွက်၃ရက်ွက်အတွက်သာပေးဝေသွားမှာမဟုတ်ဘဲအနီးအနားကရေလိုအပ်တဲ့ရက်ွက်တွေကိုလည်းဖြန့်ဝေသွေးသွားဖို့စီစဉ်ထားပါတယ်။ဘယ်နှစ်ဘယ်ရက်မှာစတင်အကောင့်ထည့်ဖို့မယ်ဆိုတာကိုမသိရသေးပေမဲ့ဆက်ရွေရင်းတွေတူဖို့လိုအပ်တဲ့ပစ္စည်းကိရိယာတွေကတော့ရောက်ရှိနေပြီပဲဖြစ်ပါတယ်။အဲဂျပန်ချင်းငွေပေါ့နော် OD လုံးနဲ့ကျွန်တော်ချင်းငွေနဲ့ဆောင်ရွက်တော့မှာအကုန်လုံးကျွန်တော်ချင်းငွေပြီးရင်တော့နှစ်လိုက်ကိုဟိုပြန်တွက်ပြီးတော့ပြန်ဆက်သွားမှာ။မြို့ပေါ်မှာစီပင်သားယာကရေပေးဝေရေးအတွက်ဆောင်ရွက်ထားတဲ့ရေရင်းရေကန်တွေရှိပေမဲ့တချို့ကန်တွေကရေမလာတာကြာပြီဖြစ်ပြီးတချို့ရေရင်းတွေကတော့အသုံးမပြုနိုင်တာနှစ်ချီရှိနေပြီဖြစ်ပါတယ်။ဒီလိုရေရင်းတွေကိုလည်းပြန်လည်ပြုပြင်ဖို့ရှိတယ်လို့သိရပါတယ်။လူမျိုးနေလူတွေရေမပြတ်အောင်လို့အများဆုံးရေကန်တွေကတိုက်လန်တော့ပြင်ပြီးပါ။ကျန်တဲ့ကန်တော်တော်များများကိုတော့ဘတ်ဂျက်ပုံမူတည်ပြီးတော့ရထားပြီးတော့ပြင်သွားပြီးပါ။မုံရွာတစ်မြို့လုံးမှာစီမင်သားယာက36ရာခိုင်နှုန်းထိသာရေပေးဝင်နိုင်သေးတာဖြစ်ပြီးကျန်တာတွေကတော့လက်တူးတွင်းဘုံပိုင်တွင်းနဲ့သာရေသုံးဆွဲနေကြတာဖြစ်ပါတယ်။မျိုးပေါ်ကရက်ကွက်31ရက်ကွက်မှာ22ရက်ကွက်ကသာရေပေးဝေနိုင်သေးတာဖြစ်ပြီးအဲနီညိုရာသီအတွက်ကိုတော့ရေပြက်လက်ခက်ခဲတဲ့ရက်ကွက်တွေကိုဌာနဆိုင်ရာကရေသေးရေတွေအပြင်ရေစီတွေတင်ပြီးဖြန့်ဝေပေးနိုင်အောင်လှုပ်ဆောင်ထားပါတယ်။ဂျပန်ကအကူအညီပြင်တခြားကုမ္ပဏီတစ်ခုနဲ့လည်းချင်းတွင်းမြစ်ရေကိုတန့်စင်ပြီးရေဖြန့်ပြူးနိုင်အောင်စီစဉ်ထားတယ်လို့သိရပါတယ်။ကျွန်တော်ကိုမောင်ပါ။